ဝိုင်းစုကိုရှင်လိုပဲဆန္ဒရှိသည်ရဲ့လို့ပြောလာတဲ့ဟင်ဝင်ရင်မင်္ဂလာပါပရိသတ်ကြီးတို့ဤကျမတို့ရဲ့အင်ဂျင်နီယူပေးကနေပြန်လဲကြိုးဆိုလိုက်ပါရီအချီဦးယူတော်မှာမမေဦးဆိုတဲ့စကားကိုတော့ပရိသတ်တွေကြားဖို့ကြားမှာလဲဖြစ်ပါရီတခါတလေတော့အချီဟာလူတယောက်နဲ့တယောက်ချစ်နေလျက်နဲ့အချာမျိုးမျိုးကြောင့်ဝေးကွာသွားခဲ့ရတယ်လို့ရှင်ဆက်ကုန်သွားရင်လဲအချာမျိုးမျိုးနဲ့ကွဲကွာသွား
လုံနေတဲ့ဟင်းဝင်ရံဟာလက်ရှိချိန်မှာခြေဦးနဲ့ပြန်လည်ဆင်းပြေးသွားပြီဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါသည်။ဟင်းဝင်ရံရဲ့ခြေရံတစ်ချိန်တစ်ခါတော့ကပြည်သက်တွေကြားမှာကြော်ကြားခဲ့တာမမိကြဘူးပဲထင်ပါသည်။သူတို့နေရာလုံးဟာ2011ခုနှစ်မှာသူတို့နှစ်ဦးဟာတွဲခုတ်ခဲ့ကြပြီးတော့နှစ်ဦးသားဆင်ပြေခဲ့ကြပေမယ့်လူကြီးချင်းသဘောမတူတာကြောင့်ကွဲကွာခဲ့ရတာဖြစ်ပါသည်။မိမိစကားနားထောင်ပြီးတော့ဝိုင်းစုခိုင်တင်ကိုလမ်းခွဲခဲ့တာကြောင့်မင်းသားဟင်းဝေရန်ကိုယောက်ျောင်းပီသားတဲ့သူတာဝန်သိတဲ့စိတ်မရှိတဲ့သူဆိုပြီးတော့ပြောတာခံခဲ့ရပါသည်။ဟင်းဝေရန်အနေနဲ့တုတ်ပြန်ခဲ့ခြင်းမရှိခဲ့ပါဘူး။ဝိုင်းစုခိုင်တင်ကတော့အိမ်တော်20ကျားခဲ့ပြီးတော့လောလောဆယ်မှာတော့စင်ငယ်ဖြစ်ဘဝကိုပျော်ရွှင်စွာဖျက်သန်းနေခဲ့တာလည်းဖြစ်ပါသည်။အဲ့လက်တလုံးမှာဝင်းဝင်းရံကဝိုင်းစုခိုင်သိန်းနဲ့တွေ့ပြီးတော့သူတို့နှစ်ယောက်သားပျော်ရွှင်နေကြတဲ့ပုံရိပ်တွေဟာလူမှုကွန်ရက်ပေါ်မှာတလာခဲ့တာကြောင့်သူတို့နှစ်ယောက်ကြောင့်ကိုပရိသတ်တွေဟာစိတ်ဝင်စားနေကြတာလည်းဖြစ်ပါသည်။ဝင်းဝင်းရံကလက်တလုံးသူ့ချီရင်နဲ့ပတ်သက်ပြီးတော့ဒီကမဟုတ်ဘူးလို့ပြောတာ။ဒါရှိချင်မှာဆိုတော့သူတို့လေးပဲနားလည်လိုက်ပါ။သူတို့လေးကိုများသောအားဖြင့်အနုပညာလုပ်တွေနဲ့ပဲဖြတ်သန်းလေးရှိပါသည်။လက်တလုံးလည်းရှူတင်နေပြည့်နေတာကြောင့်အလုပ်တွေနဲ့ပဲဒီနေ့ကိုဆက်လက်ဖြတ်သန်းသွားမှာဖြစ်ပါသည်။အိမ်နာပြူတာပြူတာကတော့ကန်နေပဲဆိုင်ပါသည်။ကျစီမရာတိုင်းပါပဲကြောက်တဲ့ဖြစ်နေဖြစ်နေသူဖြစ်နေဖြစ်နေကျွန်တော်တို့ပြိသက်ပေးရဲ့ချစ်တွေရှိနေကျင်းနေပါတယ်ဆိုပြီးတော့ဟိုရာသူ့ရဲ့ခြေနဲ့ပတ်သက်ပြီးတော့ပြိသက်တွေတရားပြပြသွားခဲ့တာပဲဖြစ်ပါတယ်လက်ရှိချိန်မှာတော့ဟင်းဝရံနဲ့ဆုပြေတစဉ်ကိုပြိသက်တွေရာသဘောတူနေကြတာဖြစ်ပြီးတော့သူတို့နှစ်ယောက်ရဲ့တီးကြတဲ့ခြေရည်ကိုစောင့်မျှော်နေကြပါပြီဒါကြောင့်လူပြိုကြီးဟင်းဝရံအနေနဲ့အများကသဘောတူထားတဲ့ဆုပြေတစဉ်ရင်ခွင်နဲ့ကိုပဲရှောက်သွားမလားဒါမှမဟုတ်နှလုံးသားမှာကျွန်းခံနေတယ်ဆိုပြီးတော့တကူတော်လူပြိုကြီးဘွားနဲ့ကုံဆုံးသွားမလားဆိုတာကတော့စောင့်ကြည့်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးတို့ကရောရေသားဟောင်းနေတဲ့တွင်ရင်လုံမေထုခေါ်ပြောလုံးမလားဆိုတာကွန်မန့်မှာရေးသားပေးခဲ့ပါအောင်နော်နောက်ထပ်လည်းလူပညာလောကတွေကအကြောင်းအရာများနဲ့စိတ်ဝင်စားစရာအကြောင်းအရာများကိုတင်ဆက်ပေးဦးမှာဖြစ်တာကြောင့်မလို့ကျမတို့ရဲ့ channel လေးကို like and follow လုပ်ခဲ့ပေးဖို့အတွက်တောင်းဆိုပါရစေရှင်အပိနဆင်ခဲ့ကြတဲ့ပရိသတ်တယောက်ချစ်စီတိုင်းကိုစိတ်နှလုံးရှင်လန်းချမ်းမြေ့ကြပါစေရှင်